Thank you.
နုပေါင်းစံကိုလည်းတေးချင်နေဆိုရင်တော့ကျွန်တော်အိမ်ကနေပဲဆက်လေးပဲလိုက်ပါမယ်ဒီပေါင်းစံကိုဆုံးစင်စုပြီးထားလိုက်ပါမယ်ဒီဖန်တက်ခေါ်ပါမယ်ဒီစာလုံးတွေကိုပါရတဲ့တေးချင်နေဆိုရင်တော့ကျွန်တော်အိမ်ကနေပဲဆက်လေးပဲလိုက်ပါမယ်ဒီဖော်မက်တွေကိုသွားပါမယ်မတက်စပစ်ပြီးပါတယ်။ဒီကမိမိနဲ့တဲ့ color တွေကိုထည့်ရပါတယ်။ဒီ color တွေကိုမကြိုက်ဘူး။ morph color ထည့်ချင်တယ်ဆိုတော့ဒီမှာ morph color ကိုထည့်ပါမယ်။ဒီကလေးမိမိနဲ့တဲ့ color တွေကိုထည့်ရပါတယ်။ပြန် okay ကိုညလိုက်ပါမယ်။ဒီမှာ test align နဲ့ထည့်ချင်တယ်ဆိုတော့ဒီမှာ test align ဆိုပြီးရှိပါတယ်။ဒီ test align ကိုအချက်ညလိုက်ပါမယ်။ဒီကလေးမိမိနဲ့တဲ့ color တွေကိုထည့်ပြရပါတယ်။ဒီစာကိုအဝဲပုံစံထားချင်တယ်ဆိုရင်တော့ဒါ test effect ဆိုပြီးရှိပါတယ်ဒီ test effect ကိုတစ်ချက်ထည့်လိုက်ပါမယ်ပြီးရင်ဒီမှာ test bound ဆိုပြီးရှိပါတယ် test bound ကိုတစ်ချက်ထည့်လိုက်ပါမယ်ဒီကမိမိနဲ့တက်တဲ့ပုံစံလေးတွေကိုထည့်လို့ရပါတယ်ဒီကတော့ mouse နဲ့ပြည့်ဝထည့်လိုက်ပါမယ်ဒီစာလေးကိုဒီစာသားလေးကိုကြည့်နေစမ်းရတော့ညာကိုဆက်လက်ပြလိုက်ကောင်းတော့အဲ့ဆက်လက်ပြလိုက်ပါမယ်ဒီဖုန်းတွေကိုသွားပါမယ်ကောင်းတော့ဖုန်းဆက်ကိုနည်းနည်းကြည့်ပြလိုက်ပါမယ်ဖုန်းဆက်ကောက်ထားလိုက်ပါမယ先生先生呢所以呢這個都幫忙。這裡嘛 test bar 我拿來幫忙。這個嘛你把 your test bar 輸入去吧的。你 your test bar 我拿來幫忙。這個 mouse 我去呗。我也我出來幫忙。這個嘛三個方向我了。方向跳出來幫忙。幫我拿這個嘛放上來幫忙。ဒီအဖေးတော့မထည့်ရှင်ဘူးဒီဖေးတော့မထည့်ရှင်ဘူးဆိုရင်တော့ဒီအကောကောင်းတော့အင်နာဆက်လက်ပြလိုက်ပါမယ်ပြီးရင်ဖော်မက်တော့သွားပါမယ်ဒီမှာ shift face ဆိုပြီးရှိပါတယ်ဒီ shift မှာ note page ထားလိုက်ပါမယ် share လဲမှာလဲ note online ထားလိုက်ပါမယ်ဒီစာရဲကို color တွေထည့်ရှင်နေဆိုရင်တော့ကောင်းတော့အကောနဲ့ပဲဆက်လက်ပြလိုက်ပါမယ်ဒီမှာ text page ဆိုပြီးရှိပါတယ်ဒီ text page ကိုတစ်ချက်နေပါမယ်ဒီကမိမိနဲ့တက်တဲ့ color တွေကိုထည့်လို့ရပါတယ်ဒီစာမှာ online တွေထည့်ရှင်နေဆိုရင်တော့ဒီမှာ shift online ဆိုပြီးရှိပါတယ်။ဒီ shift online ကိုတစ်ချက်နဲ့လိုက်ပါမယ်။နေရာလည်းမိမိနဲ့တက်တဲ့ color တွေကိုထည့်ပေးလို့ရပါတယ်။ဒီစာကိုလည်းအဝိုင်းတွေထားရှင်နေဆိုရင်တော့ဒီမှာ test effect ကိုနှိပ်ပါမယ်။ test bound ဆိုပြီးရှိပါတယ်။ဒီ test bound ကိုတစ်ချက်နဲ့လိုက်ပါမယ်။ဒီကမိမိနဲ့တက်ပုံစံတွေကိုထပ်ပေးလို့ရပါတယ်။ဒါရကိုရတဲ့ချင်းနေဆိုရင်တော့ဒီဟာကိုပြပေးမှာလည်းလည်းလို့ရပါတယ်
妈帮你贴贴心，现在得贴贴心的生意了，你再给我倒吧没？对吧？毕竟喜欢你的吧没？你不能因为贴心的生意了，你让我得想想的吧没？毕竟貌似都比我帅吧没？妈刚才在提醒你的时候呢，你妈写批是没写完的，你妈明天再过来，你给我提批了也完的。你妈刚才提醒你的时候呢，你妈写刚才是没写完的，你写刚才我都写的完没？你刚才明天再刚才你给我提批了也完的。你妈我隔壁报信的时候呢，后天我到完没？你妈隔壁是没写完的，你我不告诉你，那高头是给我提批了也完的，毕竟批下完没？你我不告诉你，那高头是给我提批了也完的。要我马上批完，你来帮忙。但是你们如果真的要你们批完的，你要我给我批新的时候呢，谁不给批完，谁来批来帮忙。后面听我说吧没，你妈狗是被洗白的，你狗我的现在在旁边，别人狗我的旁边，但是你那个狗可不得洗白的。你看我内心的声音了，你说，sorry，你看我内心的声音了，反正我说吧没，你妈十二是被洗白的，你十二我的现在在旁边，别人十二过去在旁边。看你妈那明明天在明我贴了一下吧的，别人谁不跟他的吧的？但是那地方那个定位都有贴吧的，但是你妈今天是现在为的，定位在那个哪里没有明天吧的？你妈也定位在我接下来的时候呢，来俺现在给你老大伯伯弄，继续不掉，接下来俺两个继续贴吧的。